ဂျပန်ဆိုရဟာမြန်မာနိုင်ငံအတွက်ဖွံ့ဖြိုးမှုအကူအညီတစ်တည်းရပ်ဆိုင်းထားမဲ့အစီအစဉ်တွေကိုအပြီးသက်လှုပ်ဆောင်နေတယ်လို့အစာဟိရှင်ပွန်သတင်းစာကဖေဖော်ဝါရီလ25ရက်နေ့မှာဖော်ပြခဲ့ပါတယ်ဂျပန်ရဲ့မဟာမိတ်နောက်နိုင်ငံတွေဟာမြန်မာနိုင်ငံမှာတပ်မတော်ရဲ့အာဏာသိမ်းမှုနဲ့ပတ်သက်ပြီးဒဏ်ခတ်ပိတ်ဆို့မှုတွေချမှတ်ခဲ့တယ်လို့နောက်ထပ်အရေးယူဆောင်ရွက်မှုတွေကိုလှုပ်ဆောင်သွားမယ်လို့ချိန်ချောက်ထားပါတယ်ဂျပန်ဆိုရဟာတရားဝင်ဖွံ့ဖြိုးမှုအကူအညီ ODA ချင်းွေဆိုင်းငံ့မှုကိုဒဏ်ခတ်ပိတ်ဆို့မှုဖြစ်သုံးနှုန်းမှမဟုတ်ကြောင်းနဲ့ဆွေးနွေးညှိနှိုင်းမှုတွေကနေဒီမိုကရေစီနည်းလမ်းတစ်ချက်အပြေရှာနိုင်ဖို့တပ်မတော်ကိုစည်းရုံးတိုက်တွန်းသွားဖို့ကြိုးပမ်းသွားမယ်လို့လည်းအဆိုရသတင်းရင်းမြစ်တွေရဲ့အဆိုကိုကူကားပြီးအစာဟိရှင်ပွန်ကဖော်ပြခဲ့ပါတယ်ဂျပန်ဆိုရအတွင်းဝင်ချုပ်ကာဆူနိုဘူကာတိုကတော့အဲ့ဒီသတင်းကိုညင်းဆိုခဲ့ပေမဲ့မူဝါဒအပြောင်းလဲပြုလုပ်နိုင်ချေကိုတော့အရေးမြတ်ဖွင့်ဟပြောဆိုသွားခဲ့ပါတယ်။မြန်မာနိုင်ငံအတွက်စီးပွားရေးအကူအညီနဲ့ပတ်သက်ပြီးပြောရရင်တော့ဗလိုက်မှုမရှိပဲအခြေအနေကိုအလေးနက်စောင့်ကြည့်သွားမှာဖြစ်တယ်လို့နီလန်တွေကလည်းစဉ်းစားသွားမယ်လို့ကာတိုကသတင်းစာရှင်းလင်းပွဲမှာပြောပါတယ်။ကျိုးတိုသတင်းဌာနကလည်းဂျပန်ဆိုရဟာအကူအညီတစ်တည်းကိုရပ်ဆိုင်းဖို့စဉ်းစားနေတယ်လို့ဆိုရသတင်းချင်းမြစ်တရဲ့အဆိုကိုကူးကားပြီးဖော်ပြခဲ့ပါတယ်။မြန်မာနိုင်ငံမှာဖေဖော်ဝါရီလတရနေ့ကတပ်မတော်ရဲ့အာဏာသိမ်းမှုဖြစ်စဉ်နဲ့ပတ်သက်ပြီးအမေရိကန်ပါဝင်ကမ္ဘာနိုင်ငံတွေကဒဏ်ခတ်ပိတ်ဆို့မှုတွေနဲ့ရှုတ်ချမှုတွေပြုလုပ်ခဲ့ပေမဲ့မြန်မာနိုင်ငံနဲ့ကာလရှည်ကြာမြင့်စွာရင်းနှီးတဲ့ဆက်ဆံရေးရှိတဲ့ဂျပန်နိုင်ငံကတော့မြန်မာတပ်မတော်အပေါ်တင်းမာတဲ့သဘောထားမျိုးပြသခဲ့ခြင်းမရှိပါဘူး။ဂျပန်နိုင်ငံဟာမြန်မာနိုင်ငံကိုအဓိကကူညီထောက်ပံ့နေတဲ့နိုင်ငံတစ်နိုင်ငံဖြစ်တယ်လို့မကြာသေးခင်နှစ်တည်းအတွင်းမှာဂျပန်နိုင်ငံရဲ့အကြီးဆုံးကုမ္ပဏီတွေဟာလည်းမြန်မာနိုင်ငံမှာလုပ်ငန်းတွေတိုးချဲ့ဖို့အရှိန်ဟုန်နဲ့လှုံ့ဆော်လာခဲ့တယ်လို့သိရှိရပါတယ်။မြန်မာနိုင်ငံရဲ့ဆက်ဆံရေးထိခိုက်လာပါကမြန်မာနဲ့တရုတ်ပိုနီးကပ်သွားအောင်တွန်းအားပေးတယ်လို့ဖြစ်တယ်လို့ဂျပန်နိုင်ငံကစိုးရိမ်လျက်ရှိတယ်လို့ရိုက်တာသတင်းမှာဖော်ပြထားပါတယ်။